ငွေစိတ်ဖြည့်ဆည်းရဖို့ခက်ခဲတဲ့နိုင်ငံအတော်များများမှာရာသီဥတုကြောင့်ဖြစ်တဲ့ရေကြီးရေလျှံမှုတွေကြောင့်နှစ်ဆင်လူသိမ့်နဲ့ချီသေဆုံးစေတဲ့ငွေကြိုက်တဲ့ပြဿနာကပိုဆိုးလာတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကအင်္ဂါနေ့စက်တဘာ18ရက်မှာသတိပေးလိုက်ပါတယ်။တနှစ်ကိုလူပေါင်း 2.8 သန်းလောက်အစိတ်ရှိတဲ့အမွေအကိုက်ခံရပြီးသေဆုံးသူ 3,800 လောက်ရှိတယ်လို့ WHO ကခန့်မှန်းထားပါတယ်။ငွေကြိုက်ခံရလို့4မိနစ်ကနေ6မိနစ်တိုင်းလူတစ်ယောက်သေဆုံးပါတယ်။တနှစ်မှာလူ 2,400 လောက်ကငွေကြိုက်ခံရလို့ရာသပ်ပံမတန်ဆွမ်းဖြစ်သွားကြတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကငွေကြိုက်မှုဆိုင်ရာကျွမ်းကျင်ပညာရှင် David William ကဇနဘာမှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။မွေအစိတ်ကြောက်လေးဖြတ်တာ၊သွေးလွန်တာ၊ကြောက်ကပ်ပျက်စီးတာ၊ရာသပ်ပံမတန်ဆွမ်းတဲ့ကိုယ်လဲအင်္ဂါတွေဆုံးရှုံးစေတဲ့တစ်ရှူးပျက်စီးတာတို့ဖြစ်စေပါတယ်။မွေကြိုက်ခံရသူအများစုဟာကမ္ဘာအပူပိုင်းနဲ့အစင်းရဲဆုံးဒေသတွေကဖြစ်ကြပြီးငယ်ရွယ်တဲ့ကလေးတွေကထိခိုက်မှုကိုပိုပြီးတော့ခံစားရပါတယ်။မွေကြိုက်ခံရလို့မတန်ဆွမ်းဖြစ်သွားရင်ကုသစရိတ်ကြီးမြင့်တာကြောင့်အကိုက်ခံရသူတွေရောမိသားစုဝင်တွေပါဆင်းရဲမွဲတေနှာရောင်သာမကငွေကြိုက်ခံရသူကအိမ်အောင်ဥစုဖြစ်ခဲ့လို့ရှိရင်ဝင်ငွေဆုံးရှုံးသွားနိုင်တယ်လို့ဝီလီယံကပြောပါတယ်။ကမ္ဘာဒေသတချို့မှာငွေကြိုက်ခံရသူတွေအတွက်ဘေးကင်းထိရောက်တဲ့ကုသမှုတွေလုံလုံလောက်လောက်မရှိတာကအဓိကပြဿနာလို့ဝီလီယံကသတိပေးပါတယ်။ဥရောပ၊အာဖရိက၊ဆာဟာရာဒေသခွဲဟာလိုအပ်တာရဲ့2.5%ခန့်နှုန်းလောက်ကိုပဲကုသမှုတွေလှုပ်ပေးနိုင်တာပါ။1980ပြည့်နှစ်လွန်ကလေးကကုမ္ပဏီအများပြားဟာအသက်ကယ်မွေးစိတ်ဖြည့်ဆည်းထုတ်လုပ်မှုတွေကိုရပ်တန့်ခဲ့ကြတာကြောင့်အာဖရိကနဲ့အာရှနိုင်ငံတို့မှာမွေးစိတ်ဖြည့်ဆည်းစူးစူးရွရွရှားပါးပြက်လက်မှုဖြစ်စေတယ်လို့ WHO က2019ခုနှစ်ကပြောခဲ့ပါတယ်။အိန္ဒိယဟာကမ္ဘာပေါ်မှာမွေးကြိုက်မှုအနေနဲ့အကြီးမားဆုံးနိုင်ငံဖြစ်ပြီးမွေးကြိုက်ခံရမှုကြောင့်နှစ်ဆင်လူပေါင်း 9,800 လောက်သေဆုံးနေကာအိန္ဒိယချင်းဘင်္ဂလားဒေ့ရှ်နဲ့ပါကစ္စတန်တို့မှာလည်းမွေးကြိုက်မှုအနေနဲ့ကြီးမားတယ်လို့ဝီလျံကပြောပါတယ်။ရာသီဥတုဖောက်ပြန်မှုရဲ့တက်ရောက်မှုတွေကြောင့်တချို့နေရာတွေမှာအခြေအနေတွေပိုဆိုးလာပြီးအထူးသဖြင့်ရေကြီးတာကမွေးကြိုက်ခံရသူအရေအတွက်ပိုများလာစေတယ်လို့ဆိုပါတယ်။နိုင်ဂျီးရီးယားနိုင်ငံမှာရေကြီးမှုရဲ့အကျိုးဆက်မွေးကြိုက်ခံရမှုတွေထပ်တိုးလာတာကြောင့်မွေးစိတ်ဖြည့်ဆည်းပြတ်လတ်မှုရင်ဆိုင်နေရပါတယ်။ပါကစ္စတန်၊မြန်မာ၊ဘင်္ဂလားဒေ့ရှ်၊တောင်ဆူဒန်နဲ့တခြားနိုင်ငံတွေမှာလည်းရေကြီးရေလျှံမှုတွေဖြစ်ပြီးရင်မွေးကြိုက်ခံရမှုဖြစ်စဉ်တွေမြင့်တက်လာတတ်ပါတယ်။ရာသီဥတုဖောက်ပြန်မှုကအစိတ်ပြင်းတဲ့မွေတွေပြက်နှက်ပေါများမှုကိုအပြောင်းလဲဖြစ်စေပြီးမွေကြိုက်ခံရမှုတိတ်မရှိတဲ့နိုင်ငံတွေကိုပါအအနေရဖြစ်လာစေနိုင်တယ်လို့လည်း WHO ကသတိပေးထားပါတယ်ရှင်။ Global Media ရဲ့ဆက်လက်ရည်ရွယ်ချက်တွေကိုပရိသတ်တွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Mizima TV YouTube Channel မှာမြန်မာဝေဖန်ခြင်းကိုဦးနှိုက်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။